ဒီမလေးရှားနိုင်ငံရဲ့ဂျိုဘောဘာရူပေါ့နော်ဂျိုဟောဘာရူမျိုးရဲ့ဆေးရုံတရုံမှာမီးလောင်မှုဖြစ်ပွားခဲ့တယ်ဆိုတဲ့အကြောင်းအရာကိုတင်ဆက်ပေးပါမယ်ရှင်။မလေးရှားနိုင်ငံကဂျိုဟောဘာရူမျိုးကဆေးရုံတရုံမှာမီးလောင်မှုတစ်ခုဖြစ်ပွားခဲ့တဲ့အတွက်ကြောင့်မို့လို့ပဲအမျိုးသား2ဦးနဲ့အမျိုးသမီး4ဦးကတော့သေဆုံးသွားခဲ့ရတာလို့မလေးရှားမိသက်တပ်ဖွဲ့ကနေပြောခဲ့တာဖြစ်ပါတယ်။ဒီမီးလောင်မှုကတော့ဆူဒန်နာအမင်နာဆေးရုံရဲ့အရေးပေါ်လူနာကုသဆောင်မှာဖြစ်ပွားသွားခဲ့တာပါ။ဒီမီးလောင်မှုနဲ့ပတ်သက်ပြီးတော့ဒီမိသက်တပ်ဖွဲ့ဝင်တွေအချိန်မီရောက်ရှိခဲ့ပေမဲ့လည်းရေးပေါ်ကုသဆောင်မှာကုသနေတဲ့လူနာ9ဦးထဲက6ဦးသေဆုံးသွားခဲ့ပြီးတော့ကျန်2ဦးကိုတော့ဒါကယ်ထုတ်နိုင်ခဲ့တယ်ဆိုပြီးတော့မလေးရှားမိသက်နဲ့ကယ်ဆယ်ရေးဌာနရဲ့ညွှန်ကြားရေးမှူးကပြောဆိုထားပါတယ်။ဒါမှလည်းပဲဒီမိသက်တပ်ဖွဲ့တွေပေါ့နော်အချိန်မီရောက်လာတာကြောင့်ဒီအခြားခန်းတွေကိုမီးမကူးကေမှာနှိမ့်သက်နိုင်ခဲ့တယ်ဆိုပြီးတော့ဒီမလေးရှားမိသက်တပ်ဖွဲ့ကနေပြီးတော့တောင်ရှိတဲ့လူရဲ့ပြောဆိုမှုတွေကသိရပါတယ်။ဒီမီးလောင်မှုတွေဖြစ်ပွားတဲ့အကြောင်းရင်းနဲ့ပတ်သက်ပြီးတော့လည်းလက်ရှိမှာတော့စုံစမ်းနေတဲ့ဖြစ်တယ်ဆိုပြီးတော့မလေးရှားအနာပိုင်တွေကပြောဆိုထားပါတယ်။